ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ SCD Power Solar မြန်မာမိသားစုမှကြိုဆိုပါရခင်ဗျာအခုလက်ရှိကျွန်တော်ရောက်ရှိနေတာကတော့ရန်ကုန်တိုင်းဒေသကြီးလှိုင်နာရာမြို့နယ်ခုနှစ်ရပ်ကွက်ကန္တန်ရလန်းမှာရှိတဲ့ကိုဆန်းယူနယ်မက်ဆာဆာရိုးရဲ့အိမ်လေးကိုရောက်ရှိနေရမှာဖြစ်ပါတယ်ခင်ဗျာအခုလက်ရှိဒီအိမ်လေးမှာတုံ့ပြန်ပေးထားတာကတော့ Solar 340 W အုပ်စုံလေးကိုတုံ့ပြန်ပေးထားရဖြစ်ပါတယ်အခုလက်ရှိဒီအိမ်လေးမှာတုံ့ပြန်ပေးထားတဲ့ Solar 330 W အုပ်စုံလေးနဲ့မိတ်ဆက်ပေးပါစေခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုလက်ရှိဒါကတော့ဒီမှာသန်တက်တုံ့ပြန်ပေးထားတဲ့ပုံစံလေးပဲဖြစ်ပါတယ်ဒါတော့ထောင်းအင်ပါတာလေးပါခင်ဗျဒီထောင်းအင်ပါတာနဲ့ပြောမီလေးရဖွင့်ပေးအနေနဲ့အသုံးပြုလို့ရပါတယ်ဒါကလည်းရှင်ညမှာမီထွန်းထားတဲ့အနေထားလေးပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီအိမ်မှာရှိရဲကိုဆန်းယူရဲ့အင်တာဗျူးလေးနဲ့တစ်ချက်မိတ်ဆက်ပေးပါမယ်နော်ဟုတ်ကဲ့အကိုမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့အကိုအခုအကိုတို့အနေနဲ့ပေါ့နော်အခုကျွန်တော် SD Power ဆိုလာမြန်မာမှာအသုံးပေးထားတဲ့ပစ္စည်းလေးရပါရဲ့ဖြစ်လေအကိုအဲဒီလေဆိုတော့ခေါင်းမာလေဟုတ်အဲဒီကိုကတူးကျွတ်နေတာဆိုပေမဲ့မရတော့မရဘူးမရပါမယ်ဒီကလေးတက်လိုက်တော့ပိုပြီးစဉ်းပြရတယ်ဟောဟုတ်ကဲ့ကိုဟုတ်ဟောပေါ့နော်ဆိုလာသုံးရတဲ့အတွက်အကိုတို့အနေနဲ့ဘယ်လိုထင်မြင်ချက်ရှိလဲအကိုဆိုလာသုံးရတဲ့အပေါ်မှာပေါ့နော်ဆိုလာသုံးရတာတော့ဘယ်လိုထင်မြင်ချက်ရှိလဲဆိုတော့အရင်ကလည်းသုံးမှုတော့ဆိုလာကျေကြောင်းတော့ပြရပါတော့ဟုတ်ကဲ့ဟုတ်ခုသုံးသုံးရတယ်အစဉ်ပြေတယ်ခုကိုပထမတစ်ချက်ဝယ်တယ်ခုနောက်တစ်ချက်ဝယ်တော့ပူမီယာပူလင်းကောင်းတယ်ဗျာနော်ဟုတ်ကဲ့ပါကောဟုတ်ဟုတ်ကဲ့ပါကောခုလိုပြကြပြရတော့ကိုလည်းကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ပါခင်ဗျာအခုလိုပုံစံလေးတွေကိုစိတ်ပါဝင်စားလို့ဆွတ်တဲ့စုံစမ်းမင်းများကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ SCD Power ဆိုလာမြန်မာရဲ့ဖုန်းနံပါတ်ဖြစ်တဲ့3992530396တို့ကိုဆက်တွေ့စုံစမ်းမင်းများမှာယူလို့ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်နော်